Shaw Pyu Chan Thawan Ni Ba ga a sei hlo mu go yana ha de tadin go tin set pe ba me. Sakai nan de ta ji twe ma Shaw Pyu si kwet cha sin ni ya chaung Shaw Pyu Chan Thawat Khan ga a sei hlo mu go yana ha ra phit par de. Pi ga de nit ga Shaw Pyu de baita go ngwe jet 3000 kwet khan shi bin me. Let shi ma do Shaw Pyu de baita ga jet 1000 aw thi cha sin ni ya le phit par de.ဒါကြောင့်လက်ရှိမှာ short view site ပြွေးတောင်သူတွေကအရှုံးနဲ့ရင်ဆိုင်နေရတာဖြစ်တယ်လို့ short view site တောင်သူတို့ကပြောပါတယ်။ဒီတရုတ်နိုင်ငံ COVID-19 ကစဖြစ်လိုက်တဲ့နောက်ပိုင်းကတော့ဒီပေါ့နော်။အဓိကတော့နှစ်လပိုင်းရဲ့နောက်ပိုင်းမှာတော်တော်ဆိုးဆိုးဝါးဝါးဖြစ်သွားတယ်။ဒီကအနေထားတထောင်ဝဲရဲ့အောက်ကိုတော်တော်ဆဲသွားတော့ပုံမှာတထောင်ဝဲလောက်ဆိုဟိုဒီဆက်ကြိုးထုတ်ထုတ်ပြူပြူနေနဲ့သွားလို့ရသေးတဲ့အနေထားတစ်ခုတပေါင်းအောင်ရောက်တော့တဲ့အချိန်မှာထိုးလုပ်ဈေးကတပိတ္တာကိုတပေါင်းလောက်ရှိရတယ်။ Short view စိုက်ပွဲဟုတ်လို့တဲ့သူတွေအနေနဲ့တရုတ်နိုင်ငံကဈေးကွက်တစ်ခုတည်းကိုပဲအဓိကတင်ပို့နေရတာဖြစ်ပြီး COVID-19 ကာလနှစ်လပိုင်းနောက်ပိုင်းမှာအခုလိုဈေးကွက်ကတိတိတသာကျဆင်းလာတာဖြစ်တယ်လို့ဆိုပါတယ်။ Short view အစိမ်းထိုးလုပ်တဲ့နေရာမှာထိုးလုပ်မှုဈေးအနေနဲ့တရက်ကို1000ခန့်ကုန်ကြတာဖြစ်ပြီးလက်ရှိ Short view အစိမ်းဈေးကွက်မှာတပိတ္တာက7000အောက်ကျဆင်းနေရကြောင်းစီးပွားအဖြစ်ထုတ်လုပ်သူအနေနဲ့ထုတ်လုပ်မှုကိုရှင်းထားထားခဲ့ရတာလည်းဖြစ်ပါတယ်။လက်ရှိ short view အစိမ်းထုတ်လုပ်တဲ့သူတွေထဲမှာအလုပ်သမားတွေအလုပ်ကိုင်ခွင့်လန်းရရှိစေဖို့အတွက်အရှုံးခံပြီးထုတ်လုပ်နေကြသလိုမိသားစုလှုပ်အားနဲ့တပိုင်းတနိုင်းစိုက်ပျိုးသူတွေလည်းဖြစ်တယ်လို့သခိုင်းတိုင်းဒေသကြီး short view စိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းဥက္ကဋ္ဌဦးစော်မင်းကပြောပြပါတယ်။စိုက်ကများတဲ့အတွက် short view စည်းရဲ့ထုတ်ကူကများသွားတာဒီပိုထွက်လို့များသွားတာပေါ့ဘူးစိုက်ဧကတွေကများတော့ဘူးတော့မှစိုက်တဲ့ဧကတွေကပိုထွက်လာတဲ့အတွက်များသွားများတော့ဒီကြားထဲမှာကိုဗစ်ဖြစ်တဲ့ခါကျတော့ဈေးကဝေလူကနင်းတော့ဈေးကအလိုလိုကျအခုနှစ်မှာကမိုးခေါင်တဲ့အတွက် short view အစိမ်းထွက်ရှိမှုတွေကရောကျခဲ့ပေမဲ့စိုက်ပျိုးရဲ့သူတွေများလာခဲ့ရကြောင်းထုတ်လုပ်မှုကရောကြမသွားပဲဝယ်လိုအားကပဲနေပြီးဈေးကွက်ကကျဆင်းခဲ့ရဖြစ်တယ်လို့လဲဆိုပါတယ်။စကိုင်းတိုင်းဒေသကြီးအတွင်းမှာ short view site က3000ခန့်ရှိပြီး short view အစိမ်းထုတ်လုပ်မှုကထပ်ဝံနီးပါးရှင်းထားခဲ့ရတာလည်းဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာကတရက်ကို short view အစိမ်း10တန်ခန့်စိုက်ပျိုးနေရဖြစ်ပြီးစကိုင်းတိုင်းဒေသကြီးမှာတရက်ကို9တန်ခန့်နဲ့အများဆုံးထွက်ရှိနေတဲ့တိုင်းဒေသကြီးလည်းဖြစ်ပါတယ်ရှင်။